တော်လာရဲ့ဥဆောင်ကြီးတွေဖြစ်တဲ့ KIA တို့เนาะနောက်တစ်ခါကျတော့ကျွန်တော်တို့ KNU တို့အနေနဲ့เนาะနောက်ကျတော့ KMPB တို့เนาะ CNF တို့ CDF တို့เนาะဒီတိုင်းသားခေါင်းဆောင်ကြီးတွေအနေနဲ့တမိုင်းပေးတာဝယ်အားလုံးမင်္ဂလာပါ MKM မြန်မာမှာကျေးဇူးပါတယ်ကျွန်တော်ရဲ့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လေးနဲ့ပတ်သက်တဲ့ တရင်တို့တရင်ကောင်းတွေကိုတန်ဆက်ပေးနေတာမို့ကျွန်တော်ရဲ့ရှင်နေလေးကိုစခရိုင်လေးလုပ်ပေးအသိုက်တင်တိုင်းသိရအောင်ပြင်နာကနိုတီခေါင်းလောင်းလေးကိုပါနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်နော်ဗိုလ်ချုပ်ထွန်းမြတ်နိုင်တို့ဗိုလ်ချုပ်ကွမ်မော်တို့နော်အကုန်လုံးပါဗျာခေါင်းဆောင်ကြီးများအနေနဲ့သမိုင်းပေးတာဝန်ကကျွန်တော်တို့တိုင်းသားခေါင်းဆောင်ကြီးတွေရဲ့ပခုံးပေါ်က
ဒီနေ့တတိရှိရှိရဲဝံဝံလက်တွဲဖို့ပါအဲ့တော့ကျွန်တော်ဒီနေ့ပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့ဗမာမျိုးဆက်သစ်ခေါင်းဆောင်တွေနဲ့လက်တွဲရဲဖို့ပါအတိမပြုရဲဖို့ပါနော်အတိမပြုရဲဖို့ပါ General, Dilomio, Dine, D. Chenghama, General, Diana Nigo Mounamariga, Yueche Biro, Dawin Juame Chingule, Young de Vilo Genomine, Bajalazo, Yeche Gwen, Sompia Chapa and Gwenga, A Saint Lashida, Diana Lanaga, Dapwe, Gonsang Giri, Bacomo, Jabavi, A Yegega, Bama Diana, so Biro, not General, Bama, a Goro Giriga. ဗမာနောင်တော်ကြီးတွေကဆိုပြီးတော့ပြောလာခဲ့တဲ့အနေထားအနေပြီးတော့ယနေ့အချိန်ကမှာတော်လိုင်းရေးပြီးကတပတ်ပြန်လဲပြီးတော့အဲ့ဒီကျွန်တော်တို့ကနေပြီးတော့တိုင်းသားညီကိုနောင်တော်တွေမောင်နှမတွေကိုပြန်ပြီးတော့ကြည့်ပြီးတော့ဒီနေ့မြန်မာပြည်ရဲ့အဆုံးဖြတ်ကိုဗမာပြည်ရဲ့အဆုံးဖြတ်ကိုမြန်မာပြည်ရဲ့အဆုံးဖြတ်ကိုဒီတိုင်းသားခေါင်းဆောင်ကြီးတွေကဝိုင်းဆုံးဖြတ်ပေးဖို့လိုနေပြီမြ
twain nai bu tain da khang song ji di lu a ni bi a ro di a ye di ye ne nwe u twa la ye di ba ma a chin chin cha de pwe mo hou a ra ro ti ja de chanar lo myama de bi lo lwa myaw ye a twak ko a chain kha khang phit de myama bi ba ja lo le ye ya de le me a ri a chain ga shi de ka chin karin ni karin chin mon ba ma rakhan sha tain da khang song ji rwe di a chain kha khang ko a khwin ye khang ko So gang nang it. Ingalay a cut bama a cha ha so be raw. A cut doin it, ingalay go, jump by yagyo, lula yego, gang soon nang it. Jene jama mala jump has said that thee. A papa gani be your bill, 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 jong jong jani be, jong jong jani be, jong jong jani be, look, pin it, a chain me. Janaroye, dying that gang on jiga, dee a queen in it, dee a chain gago, a me ya, so gang be raw. So get a digu, Nemian Sam, Mamma Gan Chabido, Lunem Yosa de Gonzon in it, let Dway Yama, Chime Suragu, Jerejon or Tim Yajane. General, go by Biat Hangway. No? Go by Yjemu, go by Sabi, Dari a Dragu. Diana Lumios Gonzoni. Type Wewen Ajara. Jereje, my general, Jay, they ain't dummy. Yay, thing ain't dummy. Yay, thing ain't dummy. Any yay, thing ain't done it. Sabagingo. Majay, they met high like you say. A gong song show moody. Check only me. Dago General Miang G. Biro. Yane. Dim yama be no udola yeji. A soap shed thee. Diane the gongs on GD at Pacombagu. Young Navy, Young Navy, Young Navy. And our Dine, Dine Agali, Jano. Saying I see the Diana Gang of Gide, Alongu, Lele Zazane. Jano Dibiabari. Jano Ro, Jane Chenkama. Silong Jaya, Ninu Jaya. Along a Yejira Chenpine, eh? That in 30 sheet, Suraniama. Tejara Jane Bojoguamo. Share and Trapozoe.
ตะแน่ซวยပြီးတော့ရှေ့တန်းကိုထွက်มาပါအဲ့ဒီသွေးရှိတယ်ဟေးယောက်ျားချင်းလာမဆန်းနဲ့စေဝိုင်းပေါ်တက်မယ်ဆိုရင်လည်းဘုံကျောက်ကွမ်းပေါ်တက်มาပါဒါကိုလည်းကျွန်တော်သိတယ်ကျွန်တော်ဒီနေ့တင်ပြခြင်းနဲ့တတ္တိရှိခြင်းသည်ဘလို့တတ္တိရှိခြင်းလဲဆိုတော့ဆုံးဖြတ်ချက်ကိုမှန်မှန်ကန်ကန်ချပြီးတော့အချိန်နဲ့တပြင်းချပြီးတော့လူငယ်မျိုးဆက်သစ်တွေနဲ့လက်တွဲရတဲ့တတ္တိတမိုင်းစာမျက
ကိုကျွန်တော်ဒါကိုတင်ပြခြင်းတယ်ဒီသတ္တိမျိုးလိုနေပါတယ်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 နော်ယနေ့အချိန်မှာကျွန်တော်တို့ဒေါ်လာရဲ့ဗဟိုချက်သည်စကိုင်းနော်အဲ့ဒီစကိုင်းဒေသကအင်အားစုတွေကိုကျွန်တော်တို့စုဖွဲ့နော်နောက်တိုင်းဒေသလက်နက်ကြပ်ဖွဲ့ခေါင်းဆောင်ကြီးတွေနဲ့ပုံမခိုင်မာသောမာမိတ်နော်ပြုမှုစေရေးနိုင်ငံရေးဖက်ဒရယ်ရေးအကုန်လုံးကိုပုံပုံတောင့်တင်းခိုင်မာသောနားလည်မှုတွေနဲ့ခေါင်းဆောင်မှုမျိုးဆက်သစ်တွေနဲ့လက်တွဲပြီးတော့သာလုပ်ကြမယ်ဆိုရင်ရတဲ့ဒေါ်လာရေးကြီးကဒီတဲ့ရှိရမယ်အဲ့ဒါတော့အသေးကြပဲနော်အဲ့ဒါတော့အသေးကြပဲအဲ့တော့ဒါကိုကျွန်တော်တို့ယနေ့မြင်နေရပြီဖြစ်တဲ့အတွက်ယနေ့ကျွန်တော်တို့ဒေါ်လန်ရဲ့လေဟာနယ်တစ်ခုဖြစ်တဲ့တကယ်လူငယ်မျိုးဆက်သစ်ခေါင်းဆောင်တွေအများကြီးရှိတယ်မြေပြင်မှာလက်တွေ့အသေးခံတိုက်ပွဲဝင်နေတဲ့အချိန်မှာကျွန်တော်တို့ကချောင်းကိုပြစ်ပြီးတော့မြစ်ကိုရှာလို့မရအောင်ဒီထဲမှာနေရှိနေတယ်မြေပြင်ပေါ်မှာနေကျွန်တော်တို့ခေါင်းဆောင်တွေရှိနေပါတယ်ဒါကြောင့်မလို့ကျွန်တော်တို့တိုင်းရင်းသားလက်နက်ကဲတပ်ဖွဲ့ခေါင်းဆောင်ကြီးတွေအနေနဲ့ဆုံးဖြတ်ချက်ကိုရဲရဲချပြီးတော့ကျွန်တော်တို့ရဲ့မျိုးဆက်သစ်ခေါင်းဆောင်တွေလူငယ်မျိုးဆက်သစ်တွေတခင်အောင်စံပေါင်းများစွာကိုဝိုင်းဝန်းပြီးတော့လက်တွဲခေါ်ပေးပါဖိတ်ခေါ်ပေးပါလက်ဆွဲနှုတ်ဆက်ပေးပါလို့တင်ပြကြတယ်ဆက်ပြီးတော့ကျွန်တော်တို့တင်ပြရမယ်ဆိုရင်တရုတ်နဲ့နီးစပ်တယ်လို့ပြောကြတဲ့ဝကိုကန့်เนาะကိုကန့်ကတော့တိုက်ပွဲဝင်တယ်အထူးသဖြင့်ကျွန်တော်တို့ဝဝါမရှိပဲနဲ့ဝီလုံးလို့မရအောင်ဆိုတဲ့စကားအတိုင်းပဲဝါကိုကျွန်တော်တို့ဒီဒေါ်လာရဲ့ကြီးမှာထက်ထဲဝင်ဝင်ပို့ပြီးတော့ပါဝင်စေချင်ပါတယ်နောက်ွယ်ရနေပြီးတော့เนาะကျွန်တော်တို့ဟွာပေါ့ဗျာလူမသိသူမသိတိုက်တိုက်ပုံဘဝနဲ့ຫນွေဦးဒေါ်လာရဲ့ကြီးကမရေငယ်ဖြစ်နေလို့တော့မဖြစ်ပါဘူးຫນွေဦးဒေါ်လာရဲ့ကြီးကိုပေါ်ပေါ်တင်တင်ပေါင်းလိုက်ပါဝါတက်ဖွဲ့ကြီးရဲ့လို့ကျွန်တော်ပြောခြင်းတယ်ရတဲ့အချိန်ခါမှာဝါတက်ဖွဲ့အနေနဲ့လေချောင်းကိုပြစ်ပြီးတော့မြစ်ကိုမရှာပါနဲ့ယနေ့အချိန်ကမှကျွန်တော်တို့ဝတ်တက်ဖွဲ့ဆိုလို့ရှိရင်လေဝတ်တိုင်းသားတွေကောင်းဖို့ဝတ်ဒေသကိုပိုင်ပြတ်ထန်းကွင်းတွေအတွက်တိုက်ပွဲဝင်နေတယ်လို့ကျွန်တော်တို့နားလည်ထားပါတယ်ဒီလိုအချိန်ကမှဗမာကျုံမခံချင်လို့စစ်ကျုံမခံချင်လို့လက်နက်တွေကင်ထားတဲ့ဝတ်တက်မတော်ကြီးအနေနဲ့အခုချိန်မှာတရုတ်ကစစ်ဖြုတ်ပြနေပြီဆိုတာကိုတော့မြင်အောင်ကြည့်သင့်ပါတယ်တရုတ်ပြည်သူသမ္မတနိုင်ငံအစိုးရသည်သူ့တိုင်းပြည်သူ့အစိုးရသူ့ပြည်သူအကျိုးကိုထိလာရင်ဝါကိုလည်းအရှင်မထားဘူးဝါကိုလည်းဂီးမဆိုင်ဘူးမြန်မာပြည်ကိုလည်းဂီးမဆိုင်ဘူးပြီးခဲ့တဲ့ရက်ပိုင်းမှာကြည့်ကြည့်လိုက်ပါဝါတိုင်းရင်းသားခေါင်းဆောင်တွေရဲ့ဆွေမျိုးတွေထိကိုတရုတ်နိုင်ငံအစိုးရကဖမ်းဝရမ်းထုတ်ပြီးတော့စစ်ဖြုတ်ပြလိုက်ပါပြီ။ဒါကိုမြင်အောင်ကြည့်ပါ။အဲ့တော့ပြည်အင်အားကဘီတွင်းမှာရှိတယ်။နော်။ချောင်းကိုပြစ်ပြီးတော့မြစ်ကိုမရှာပါနဲ့ဝါတက်မတော်ကြီးရဲ့လို့ကျွန်တော်ဒီနေရာကနေပြီးတော့တိုက်တွန်းခြင်းတယ်။ယနေ့ချိန်ကပါလဲဝါတက်မတော်ကြီးထဲမှာဝါအဖွဲထဲမှာလူငယ်မျိုးဆက်သစ်ခေါင်းဆောင်တွေတာဝန်တွေကိုစီယူနေကြတယ်လို့ကြားတဲ့အတွက်လဲဝမ်းသာတယ်။အဲ့တော့ကျွန်တော်တို့ရဲ့မြမຫນွေဦးတော်လန်ရေးကိုမရေငယ်ပုံစံနဲ့တော့ပေါင်းမနေပါနဲ့တော့ဝတ်တက်မတော်ကြီးရဲ့လို့ဒီနေရာကနေကျွန်တော်တင်ပြတောင်းဆိုချင်တယ်။နော်ပေါ်ပေါ်တင်တင်ကြီးကျွန်တော်တို့ ਨੇ လက်တွဲပြီးတော့လူငယ်မျိုးဆက်သစ်ခေါင်းဆောင်တွေ ਨੇ လက်တွဲလိုက်စမ်းပါ။ကျွန်တော်တို့မြမပြည်မှာစစ်အာဏာရှင်စနစ်ကိုနှီးကုန်းချုပ်လို့ရပါတယ်။ယနေ့ຫນွေဦးတော်လန်ရေးကြီးကဒီလိုတက်နေတာကနေပြီးတော့ဒီလိုနည်းနည်းတန့်နေတဲ့ပုံစံမျိုးဖြစ်လာတာသည်ကျွန်တော်တို့ခုနကရှိတဲ့စုဖွဲ့မှုတွေနဲ့သ
ตัดที่สิตาวินชีบีตาวินคันมีတော့ซ้องเป็ดเฉ่ฉะปุ่นั่งเนนี่เดอกုံลงတော့မြန်မာတပီလုံးမှာရှိတော့ခေါင်းဆောင်ကြီးများအားလုံးမှာတာဝန်ရှိတယ်လို့ကျွန်တော်တင်ပြကြတယ်ဒါဒီအမှန်တရားတေယုတ်ကသူ့အကျိုးစီးပွားထိလာရင်ဘာကိုမှပြီးမဆိုင်ကိုကန်သည်တေယုတ်နဲ့ အလုံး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 ယင်းဤတော့အဖွဲဖြစ်သည်သူ့နိုင်ငံသားတွေအကျိုးစီးပွားသူ့နိုင်ငံအကျိုးစီးပွားကိုထိလာတဲ့အခါမှာပွဲဆိုပြီးတော့ဖိတ်လိုက်ပြီးသူ့နိုင်ငံထဲရောက်တာနဲ့ဖမ်းပလိုက်တယ်တချို့ကိုကန့်ခေါင်းဆောင်တွေကိုအဲ့လိုလုတ်တယ်လို့ကျွန်တော်တို့ကြားရတယ်အဲ့တော့မြင်အောင်ကြည့်ပါဗျာ เนาะမြင်အောင်ကြည့်ပါမြင်အောင်ကြည့်ပါအဲ့တော့ယနေ့အချိန်မှာကျွန်တော်တို့ဒိုင်းသားညီကိုမောင်မားတွေအကုန်လုံးညီညွတ်ကြဖို့စီလုံးကြဖို့လက်တွေ့ကြကြဖို့အရေးအကြီးဆုံးအချိန်ကိုရောက်နေပြီဆိုတာကိုကျွန်တော်တင်ပြခြင်းတယ်အဲ့တော့ဒီဘက်ကျွန်တော်တို့တော်လိုင်းဘက်ချမ်းကိုကျွန်တော်တို့ကြည့်ရအောင်အဲ့တော့တော်လိုင်းဘက်ချမ်းမှာကြည့်လိုက်လို့ရှိရင် တချိန်လုံးနော်ဆဲတယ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 ်နော်မအေနဲ့နမနဲ့အေနဲ့တမ်းပြီးနဲ့မောင်နဲ့နမနဲ့မကြွဝဲမနာသာဆဲတယ်နော်အဆဲတလိုင်းအဆဲတလိုင်းအုပ်စုနော်တို့ကသူတို့ကွဲကြီးတို့အုပ်စုခွဲကြီးတို့အုပ်စုဆိုပြီးတော့နာမည်ပေးထားတဲ့အုပ်စုတွေရှိတယ်အဲ့အဆဲတလိုင်းလုတ်တာတော်လိုင်းမဟုတ်ဘူးနားလည်အောင်မသိ အဲ့လိုမျိုးဆဲပြလို့ခမရတော့ကຫນွေဦးတော်လံရဲကြီးကိုထောက်ခံနေတာလို့မထင်နဲ့ခမရတော့ကအဲ့ဒါຫນွေဦးတော်လံရဲကိုထိုးခွဲနေတာရှင်းလားအေးယနေ့ပြောမယ်ဒလန်မှန်ရင်အလန်ရှုမှန်ရင်အရင်ဆဲတယ်ဟဲ့အန်ယူဂျီမထီဒါကြည့်မြင်းထိုင်းကတာအရင်လုတ်ပြတယ်အဲ့ဒါမှတ်တာစစ်တပ်ကကောင်းနေအများစုလုတ်တာဒီတော်တော်ကအဲ့ဒါပဲ ရှိသမျှကိုလိုက်ပြီးတော့ဆဲပြတယ်အဲ့တော့ဆဲပြတဲ့အခါကျတော့အဲ့မှာအုပ်စုတွေကွဲလာအောင်လုတ်ပြတာရှင်းလားမသိဘူးအဲ့လိုမျိုးဆဲပြတာကခမရနိုင်ငံရေးမဟုတ်ဘူးအဲ့ဒါဒီဒလန်အလုတ်အဲ့ဒါဒီအလန်ရှူးအလုတ်ရှင်းလားမသိဘူးနော်နော် ကဘာအရှိအချမ်းကိုကြည့်လိုက်ကဘာအလဲချမ်းကိုကြည့်လိုက်ကဘာအနောက်ချမ်းကိုကြည့်လိုက်ကျွန်တော်တို့သတိထားမှာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့တွေဒီအဲ့ဒီအစဲတလိုင်းနဲ့ပြောပြီးတော့လုတ်နေတဲ့သူတွေရဲ့မျက်နှာဘေးနဲ့လေသံနဲ့ပြောပုံစုပ်ပုတ်တကူကြည့်လိုက်လို့ရှင့်ပုံစံတူတွေနော်ဒေါ်စရေးအထွတ် ပုံစံတူတွေဖြစ်တယ်ပြောတဲ့ပုံစံမျက်နှာပေးစကလုံးအသုံးလုံးဒေါ်စရေးလက်ထွက်ပုံစံတူလေးတွေထွက်နေတယ်ကြည့်ကြည့်လိုက်အဲ့ဒါကတခုနောက်တစ်ခုကဘာလဲဆိုတော့နော်ခုနက ဟိုဟာမထိနဲ့ဓာကြီးဟိုဟာမထိနဲ့ဓာကြီးဟိုဟာမထိဓာကြီးဆိုတာဟေးအဲ့ဒါကလေအဲ့ဒါကလေစစ်တရဲ့ထောက်လိုင်းရဲ့လုတ်ပေါက်တွေတော်တော်ကတစ်ဖက်မှာဝင်ပြီးတော့အသွင်ယူပြီးတော့တော်တော်ကပဲပစိုးကောင်ကြိုက်တဲ့ပုံစံမျိုးနဲ့လောက်ကြတယ်ရှင်းလားမသိဘူးအဲ့တော့ဘလို့နီးနေဖြစ်ဖြစ်တော်လိုင်းရဲ့မှာသွေးကွဲရင်သူတို့ပြောသည်ပဲအဲ့တော့ ကိုဘက်ကလူလူနဲ့ဆဲပြတိုင်းကိုဘက်ပါမဟုတ်ဘူးတခါတခါကြလို့ရှိရင်เนาะအဲ့လိုမျိုးဆဲပြနေတဲ့ဟာတွေကိုကျွန်တော်တို့ကတော်တော်သတိထားတယ်နံပြားကိုဒီဘက်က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 ရိုက်ပြနေသလားဆိုတာကိုစဉ်းစားတယ်